အားလုံးပဲမင်္ဂလာပါအလေးအောင်စကားဝိုင်းအစီအစဉ်မှကြိုဆိုပါရစေရှုပ်စွာဖျားသခင်ရဲ့နာမတော်ကိုချီးမွမ်းပါရစေထောင်ရဖျားရဲ့နာမတော်သည်ကမ္ဘာအဆက်ဆက်ပေါင်းချီး၍မင်္ဂလာရှိပါစေအလေးအောင်စကားဝိုင်းအစီအစဉ်ဟာဆိုရင်လူတိုင်းနှုတ်ကပတ်တော်ကြားနာခြင်းအဖြစ်အလင်းကိုရရှိပြီးမိမိတို့ဘဝတက်တာထဲမှာဖျားသခင်ကိုတည်ခြင်းပြီးတော့ချစ်ခြင်းနဲ့အစေခံခြင်းအဖြစ်ဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေရန်ဆိုတဲ့ရည်ရွယ်ချက်နဲ့ကျမတို့အပတ်စဉ်တနင်္ဂနွေနေ့မြန်မာစံတော်ချိန်ည8နာရီမှာအလေးအောင်ဝိုင်းတော်သားတွေရဲ့ Facebook Page ကနေတော့၎င်းအလင်းရောင် Top YouTube Channel ကနေတော့၎င်းပုံမှန်တက်ရိုက်ထုတ်လွှင့်လက်ရှိပါတယ်ဒီကနေ့စက်တင်ဘာလ3ရက်နေ့ညမှာတနင်္ဂနွေနေ့ညမှာကျွန်တော်တို့ဆွေးနွေးသွားမယ့်ခေါင်းစဉ်ကတော့တမသစ်ကျမ်းမှာဖွင့်ပြတဲ့သခင်ခရစ်တော်ဆိုတဲ့ခေါင်းစဉ်အောက်ကနေကျွန်တော်တို့ဆွေးနွေးသွားကြမှာဖြစ်ပါတယ်တမသစ်ကျမ်းကိုကျွန်တော်တို့ဒီမာသဲကနေစပြီးတော့ကျွန်တော်တို့ဆွေးနွေးလာခဲ့ကြတာပေါ့နော်ဒီကနေ့ညမှာကြတော့ဒီရှင်ပေတရုဩဝါဒစာပထမဆောင်ပြီးလို့ရှိရင်ရှင်ပေတရုဩဝါဒစာဒုတိယဆောင်နဲ့ရှင်ယောဟန်ဩဝါဒစာပထမဆောင်ဒီ3ကျမ်းကိုကျွန်တော်တို့ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်မကတော့လန်လန်ပါဒီကနေ့ညမှာပါဝင်ဆွေးနွေးပေးကြမယ်ဖိတ်ကြားထားတဲ့ဆရာမများနဲ့ကျွန်မအနေနဲ့ဥစွာမိတ်ဆက်ပေးချင်ပါတယ်ပထမဆုံးမိတ်ဆက်ပေးချင်တဲ့ဆရာမကတော့ Reverend May Pan Lin ဖြစ်ပါတယ်။ဆရာမဟာဆိုရင် Evangel Bible College မှာဒီ Dean of Students အနေနဲ့တော်လကောင်းပေါ့နော်။ဒီချိန်ပိုင်းမှာတော်လကောင်းပေါ့နော်။တာဝန်ယူပေးနေတဲ့ဆရာမတူဖြစ်တဲ့အပြင်ဒီ MECA Worship ဒီ Commission Director အနေနဲ့လည်းပေါ့နော်။အမှုတော်မြတ်မှာပါဝင်ဆက်ကပ်နေတဲ့ဆရာမတူဖြစ်ပါတယ်။ဒုတိယမိတ်ဆက်ပေးချင်တဲ့ဆရာမကတော့ဆရာမဆိုင်းမိုင်ဖြစ်ပါတယ်။ဆရာမဟာဆိုရင်မြန်မာ Theological College မှာပေါ့နော်။ Lecturer အနေနဲ့တော်လကောင်းဒီချိန်ပိုင်းမှာတော်လကောင်းအမှုတော်မြတ်မှာပါဝင်ဆက်ကပ်နေတဲ့ဆရာမတူဖြစ်ပါတယ်။နောက်ဆုံးမိတ်ဆက်ပေးချင်တဲ့ဆရာမကတော့ဆရာမသွေမျိုးလှဖြစ်ပါတယ်။ဆရာမဟာဆိုရင် Church of Christ Evangelical ရဲ့ဒီခလေးသာသနာနေမှာပေါ့နော်အမှုတော်မြတ်မှာပါဝင်ဆက်ကပ်နေတဲ့ဆရာမတူဖြစ်ပါတယ်ဒီကနေ့ညမှာပေါ့နော်တကယ်ပဲမအားတဲ့ကြားကနေအချိန်ပေးပြီးတော့ပါဝင်ပေးကြတဲ့ဆရာမတို့အားလုံးကိုဒီအလင်းရောင် Skywine အဖွဲ့သားများမှာအထူးကျေးဇူးတင်ရှိကြောင်းဦးစွာကျွန်မအနေနဲ့ကျေးဇူးတင်စကားပြောချင်ပါတယ်ကျွန်မတို့ဆွေးနွေးခြင်းအစီအစဉ်ကိုဆက်သွားကြရအောင်သမားချမ်းစာဟာဆိုရင်ထောင်ရဖျားသခင်ကကျမတို့လူသားတွေကိုပြောလို့တဲ့စကားပြောလို့တဲ့စကားဖြစ်တယ်ပေါ့နော်ဒါကြောင့်သမားချမ်းစာကိုဖျားသခင်ရဲ့နှုတ်ကပတ်တော်လို့ကျမတို့ခေါ်ဆိုခြင်းဖြစ်တယ်ဆိုတော့သမားချမ်းစာရဲ့အဓိကပြောလို့တဲ့အရာကယေရှုခရစ်တော်နဲ့သူပေးတဲ့ကယ်တင်ချက်အကြောင်းပဲဖြစ်ပါတယ်ဒီသမားချမ်းစာရဲ့ထူးခြားချက်ကတော့ဒီကမ္ဘာကြီးဖြစ်ပေါ်လာပုံပြီးတော့လူသားတွေရဲ့အစလူသားတွေရဲ့အဆုံးပြီးတော့လူဖြစ်ရတဲ့ရည်ရွယ်ချက်နဲ့အတိတ်ပဲကိုပေါ့နော်ရှင်းလင်းစွာဖော်ပြထားတာကိုကျမတို့တွေ့ရတယ်ဆိုတော့ထောင်ရဖျားသခင်ရဲ့နှုတ်တော်ထွက်စကားဖြစ်တဲ့အတွက်တကိုးလဲရှိတယ်တခြားဘာစာအုပ်နဲ့မှမတူတဲ့အပြင်ပေါ့နော်လူစိတ်ကူးနဲ့ရေးထားတဲ့စာအုပ်လည်းမဟုတ်ပါဘူးဒီဖျားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ရဲ့လိုင်းညွန်မှုနဲ့ရေးထားတဲ့စာအုပ်ဖြစ်တဲ့ကမ္ဘာပေါ်မှာလူတွေဖတ်တဲ့ဖတ်တာအများဆုံးစာအုပ်ကိုပြပါဆိုလို့ရှိရင်ကျမတို့ရဲ့ဒီတမန်ကျမ်းစာအုပ်ကိုပြလို့ရတာဖြစ်တယ်ပေါ့နော်ဆိုတော့တမန်ကျမ်းစာအုပ်ဟာဆိုလို့ရှိရင်ဒီကျမ်းစာအုပ်ပေါင်း66အုပ်နဲ့ဖွဲ့စည်းထားပြီးတော့နှုတ်ကပတ်တော်ပါတော်ကျမ်းမဟုတ်ပါဘူးနှုတ်ကပတ်တော်ပဲဖြစ်ပါတယ်ပတိငင်တရားဟောင်းလို့ခေါ်တဲ့ဒီဓမ္မဟောင်းကျမ်း39အုပ်နဲ့ပတိငင်တရားတက်လို့ခေါ်တဲ့ဒီဓမ္မတက်ကျမ်း28အုပ်နဲ့ပေါင်းထားတာဖြစ်ပါတယ်ဓမ္မဟောင်းကျမ်းဟာဆိုလို့ရှိရင်သခင်ခရစ်တော်လူစားတိကိုခံယူမဲ့သူ့အကြောင်းကိုကြိုတင်ဖော်ပြထားချက်တွေဖြစ်ပြီးတော့ဓမ္မတက်ကျမ်းကကြတော့ဓမ္မဟောင်းကျမ်းကကြိုပြောထားတဲ့သခင်ခရစ်တော်ဟာတာမန်လူမဟုတ်တဲ့အကြောင်းကိုဖော်ပြထားတာကိုကျမတို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီကနေ့ညမှာကျမတို့ဆွေးနွေးမယ့်ခေါင်းစဉ်ကတော့ဒီဓမ္မတက်ကျမ်းမှာဖော်ပြသောသခင်ခရစ်တော်ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မှကျမတို့ဆွေးနွေးသွားကြမှာဖြစ်ပါတယ်ပထမဆုံးဆွေးနွေးပေးဖို့ရန်ဖိတ်ခေါ်ချင်တဲ့ဆရာမကတော့ Reverend May Pan Lin ဖြစ်ပါတယ်မင်္ဂလာပါဆရာမဟုတ်ကဲ့မင်္ဂလာပါဆရာမဟုတ်ကဲ့မင်္ဂလာပါဒီကနေ့ညမှာပေါ့နော်ဆရာမကိုဆွေးနွေးပေးစီခြင်းတဲ့အကြောင်းအရာကတော့ဒီတမန်ကျမ်းစာအုပ်မှာဖော်ပြထားတဲ့ရှင်ပေတရုဩဝါဒစာပထမဆောင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကျမ်းနာမည်ရဲ့အတိတ်ပဲပြီးလို့ရှိရင်ဒီကျမ်းရဲ့ဖွဲ့စည်းတည်ဆောက်ထားပုံနဲ့ရှင်ပေတရုဩဝါဒစာပထမဆောင်အထဲမှာပေါ့နော်ဒီကျမ်းထဲမှာဖော်ပြထားတဲ့သခင်ခရစ်တော်အကြောင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးစီခြင်းတာဖြစ်ပါတယ်ဆရာမကိုယေရှုနာမဖြင့်ခေါ်ဖိတ်ပါတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျမတို့ဒီlive ကြည့်ရှုနေကြတော့ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ကျမတို့ရှင်ပေတရုဩဝါဒစာပထမဆောင်
ကိုကြီးရဲ့ခါမှာတော့ကျမတို့အကန့်စီ၅ခန်းရှိပါတယ်ဒါပေမဲ့ကျမတို့ဒီအရာကိုလေ့လာတဲ့အခါမှာရှင်ဘေသူဩဝါဒစာပထမဆုံးလို့ဖော်ပြထားတဲ့အတွက်ကြောင့်တော့ကျမတို့အော်တာနဲ့ပတ်သက်ပြီးတော့ကတော့ညင်းဖွယ်ရမှရှိဘူးပေါ့နော်ဒါကိုတော့ရှင်ဘေသူကြီးက ရှိတာဖြစ်တယ်ကျန်ရဲ့အတိတ်ပဲနာမည်ရလို့တတ်တတ်တော့ကျမတို့ရှင်ပြဆရာမလို့လားအောင်ရှင်လင်းတော်ကျန်လေးဖြစ်ပါတယ်ဆိုတော့တမန်တော်ကြီးရှင်ဘေသူကရေးလိုက်တာဖြစ်တယ်ဆိုတော့ဘသူတွေကိုရေးတာလဲဆိုရင်တော့ကျမတို့ဒီကျမ်းစာထဲမှာပဲတွေ့ရပါတယ်ဆိုတော့ရှင်ဘေသူခန်းကြီးတစ်အငယ်တစ်မှာရှိရဲ့ဒီပြည်တွေပေါ့နော်ပုတ်တူပြည်တို့ဂလာကြီးပြည်တို့ကပ္ပဒေါကီပြည်အာရှိပြည် အေးရှာပေါ့နော်ဘီသူနိပြည်စသည်ဖြင့်အဲ့ဒီပြည်တွေကအဲ့ဒီအချိန်နှုန်းကနော်ဂရိနဲ့ရောမရဲ့ယဉ်ကျေးမှုတွေလွှမ်းမိုးနေတဲ့ပြည်တွေပေါ့အဲ့ဒီနေရာတွေမှာရှိတော့တန့်ရှင်းသူယုံကြည်သူတွေကိုရေးလိုက်တော့စာဖြစ်တယ်လို့ကျမတို့တစ်ပေခန်းကြီးတစ်အငယ်တင်းနဲ့နှစ်အရကျမတို့တွေ့ရပါတယ်ဆိုတော့ဒီကတော့ရေးသားရဲ့အချိန်ကတော့ကျမတို့ဒီနီရိုဘရင်နော်နီရိုဘရင်အုပ်စိုးနေတဲ့အချိ
So she like any agaro tomorrow. Says I am Babylon loop, ye be met, Tatama, Joma Gani, she like a loop. Dagar or tippy, yes, Sansang, yet background legal, Tama and Inge, Babatamare, Samae, or the Sansang de Dima Bonos, the Shetaya, he had said the Amyati Shibarelo, Sansangma, the Sansangu Yazi. She was a jago tomorrow, Nale Kama, Tisaza on Pate Kama, tomorrow to a Bobiama, a day berry, the Bob out of Chibare Bono, Tazan Sazan, you Patime Patima, Timashi, Yonji Durigo, tomorrow, Abbey Tamare, three at background, little Tilo Shin, tomorrow Sazan, you Pate Kama, Bobiomale, and Nale out to Yabono, Tazam Lo di Tippe, Diga theme of not to be a hue at Zagaro, to the Yonji Duriha, Doka Sienjani, Kanzani, I attain today. ตรุหาคริยันဖြစ်တဲ့အတွက်ကြောင့်သူတို့ကိုညှင်းဆဲခြင်းတွေနှိပ်စက်ခြင်းတွေရင်ဆိုင်ကြုံတွေ့နေရတဲ့အချိန်မှာယုံကြည်ခြင်းနဲ့တီးခံဖို့ပြီးလို့ရှိရင်မျှော်လင့်ခြင်းတွေနဲ့ပြေဝဖို့ဆိုတာအဲ့ဒီရဲ့အဓိကအချက်ကိုပေးခြင်းနဲ့တည်င်းစကားပေးခြင်းသောစာဆောင်ဖြစ်တယ်လို့ကျွန်တော်တို့ဖတ်ရှုရပါတယ်ဆိုတော့ဒီစာဆောင်ရေးရခြင်းရည်ရွယ်ချက်ကတော့ ခုနပြောသလိုဒုက္ခဆင်းရဲခြင်းတွေကိုခံရတဲ့အချိန်မှာတီးခံနိုင်ဖို့ရန်နဲ့ မဆုံးမနစ်ပဲနဲ့ဆက်ပြီးတော့မှဒါကိုတောင်းခံနိုင်ဖို့ရန်เนาะကျမတို့ညှင်းဆဲနှိမ့်ဆက်ခြင်းတွေခံရတဲ့အခါမှာဆက်ပြီးတော့မှယက်တီဖို့ရန်အတွက်အားပေးထားသောစာဆောင်ဖြစ်တယ်လို့ကျမတို့ဒီစာဆောင်ရဲ့ရည်ရွယ်ချက်ကိုသိရပါတယ်သစ္စာရှိစွာယက်တီဖို့ပြီးလို့ရှိရင်ခုနကျမတို့ပြောရဲဒီစာဆောင်ကဖော်ပြတဲ့ခရစ်တော်အကြောင်းကိုကျမတို့ ပြီးတော့ရှင်ခုနကျမတို့ပြောရဲဒီစာဆောင်ကဖော်ပြတဲ့ခရစ်တော်အကြောင်းကိုကျမတို့ပြီးခါဆွေးနွေးမှာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အထူးသဖြင့်ယေရှုခရစ်တော်ရဲ့အသက်ရှင်ပြန်ထမြောက်ခြင်းဟာကျမတို့ယုံကြည်သူတွေအတွက်စံနမူနာဖြစ်တယ်ဆိုတဲ့အချက်တွေကိုအများကြီးအားပေးထားတာကိုနားလည်ရပါတယ်ပြီးယေရှုခရစ်တော်ဒီဒုက္ခခံစားပြီးတော့မှဘုန်းဝင်စားတကယ်တို့ကျမတို့ယုံကြည်သူတွေဟာလေလောကမှာခရစ်တော
သလိုဒီစာဆောင်ကတော့နှင်းဆဲနှင်းဆက်ခံနေရတဲ့ယုံကြည်သူတွေကိုအာမလျှော့ဖို့စိတ်မပြတ်ဖို့ယုံကြည်ခြင်းနဲ့ရက်တည်ဖို့တစ္ဆာရှိဖို့ပြောတဲ့အဲစာဆောင်ဖြစ်တဲ့အတွက်ကြောင့်အဓိကခရစ်တော်နဲ့ပတ်သက်ပြီးသူကဘယ်လိုဖော်ပြထားသလဲဆိုရင်ကျမတို့ရဲ့အသက်တာမှာအရေးကြီးဆုံးရဲ့အခြေခံကတော့ခရစ်တော်ရဲ့ကယ်တင်ခြင်းဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီကယ်တင်ခြင်းကိုမရဘဲနဲ့တော့ရှေ့ဆက်မှာကျွန်တော်ဘာမှတက်လို့မရဘူးလေနော်ဒါကြောင့်မလို့ရှင်ပေထုသည်အဲ့ဒီခုနကျမတို့ဖတ်သွားတဲ့ပြည်အသီးသီးမှာရှိတဲ့ယုံကြည်သူတွေကိုသူပြောတဲ့အခါမှာယေရှုခရစ်တော်သည်ကျမတို့အတွက်နော်ကိုစားပြုတဲ့ substitute ပေါ့နော်ယုံဒီအပြစ်သားတွေအတွက်ကိုစားအသေးခံပေးသွားတယ်ဆိုတဲ့ကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ဖော်ပြထားတာကိုကျမတို့တစ်ပေးခန်းကြီးတစ်ပေါ့နော်ဆက်ခွန်မှာဆိုတဲ့ကျမတို့တွေ့ရပါတယ်အဲ့ဒီတစ်ဆက်ခွန်ကနေစပြီးတော့မှကျမတို့ဖတ်မယ်ဆိုလို့ရှိရင်လည်း16လောက်မှာပေါ့နော်မင်းစင်ဖားဆက်ကျင်လေတဲ့ရွှေတွေငွေတွေအဲ့ဒီကနေကျမတို့ကိုရွေးတာမဟုတ်ဘူးဖောက်ပြန်ပြက်စီးတတ်တဲ့အဥ္စာတွေနဲ့ကျမတို့ကိုရွေးတာမဟုတ်ဘဲနဲ့အငယ်16မှာအဘယ်အပြစ်မှမရှိအညစ်အကြေးနဲ့ကင်းစင်သောတိုးတဲ့ငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မျက်နှင့်ရွေးတော်မူသည်ကို
တိမှတ်ကြလို့ဆိုပြီးတော့မှတမန်တော်ရှင်ဘေးသူကြီးဟာယုံကြည်သူတွေကိုခိုင်ခန့်နိုင်မှုရန်အတွက်ကျမတို့ဒီအာဘယ်လိုမျိုးကိုယ့်ရဲ့ဖြစ်ချင်းကိုအရင်နားလည်စေရပေါ့နော်ကျမတို့အခုခံနေရတဲ့ဒုက္ခဆင်းရဲခြင်းတွေကဘာကြောင့်ဒုက္ခဆင်းရဲခြင်းခံနေရတယ်ဆိုမလာခင်မှာပေသူကြီးကကျမတို့ကိုဘယ်လိုနဲ့ရွေးထားတယ်လဲဆိုတဲ့အရာကိုပြန်ပြီးတော့မှနားလည်စေရတဲ့အခါမှာခရစ်တော်ရဲ့တန်ဖိုးမဖြတ်နိုင်တော့ခရစ်တော်ရဲ့အညစ်အကြေးနဲ့ကင်းစင်သောသိုးသင်ငယ်ကုနာဆံမလန်လန်ပြောသွားသလိုပဲဓမ္မဟောင်းဒီဓမ္မသစ်မှာလာမဲ့ခရစ်တော်နဲ့ပတ်သက်ပြီးတော့ဟောပြထားတဲ့အရာတွေပေါ့နော်ရှေ့ပြေးအရာတွေတွေ့ရပြီးတော့ဓမ္မသစ်ဒီဓမ္မဟောင်းပြည့်စုံလာခြင်းဖြစ်တယ်ပေါ့နော်ဒါကြောင့်ကုနာနှုတ်ကပတ်တော်ဒီဓမ္မဟောင်းနဲ့ဓမ္မသစ်ဒီပေါင်းလိုက်တဲ့အခါမှာပို့ပြီးတော့ပြည့်စုံပြီးတော့အဓိပ္ပာယ်ကိုကျွန်တော်တို့နားလည်ရတာဖြစ်တယ်လို့အခုလည်းဒီနေရာမှာတစ်ပေထဲမှာတော့ပေတုကြီးကခရစ်တော်နဲ့ပတ်သက်ပြီးတော့ဘာပေါ်ပြထားလဲဆိုဦးနာအပြစ်နဲ့ကင်းစင်နဲ့သိုးတဲ့ငယ်ဆိုတဲ့ခရစ်တော်ရဲ့အသွေးတော်နဲ့ကျွန်တော်တို့ကိုရွေးနှုတ်ထားတယ်ဆိုတဲ့အချက်ကိုပြန်ပြီးတော့မှဖော်ပြထားပါတယ်။ဒါကြောင့်သူဟာဆိုလို့ရှိရင်ခရစ်တော်ရဲ့ကယ်တင်ခြင်းကိုသေချာစွာပြန်ပြီးတော့မှဖော်ပြထားတယ်ဆိုတော့လေကျွန်တော်တို့ဒီနေရာမှာနားလည်ရတယ်ပေါ့နော်ပြီးတော့အငယ်အခန်းကြီး2အငယ်24မှာဆိုရင်လေငါတို့ဒီအပြစ်နဲ့ဆိုင်သောအရာ၌အသေးဖြစ်၍ဖြောင့်မတ်ခြင်းအရာ၌အသက်ရှင်စေမိအကြောင်းငါတို့အပြစ်များကိုကိုယ်တော်တိုင်တစ်တိုင်မှာခံတော်မူပြီးဒဏ်ကျက်တော်များအားဖြင့်သင်တို့သည်အနာပြောက်လျက်ရှိကြ၏သင်တို့သည်အထက်ကလမ်းလွဲ၍ပျောက်သောသို့ကဲ့သို့ဖြစ်ကြ၏ယခုမူကားသိုးထိန်ကြီးဟုသောသင်တို့၏ဝိညာဉ်တို့ကိုအုပ်ဆိုးကြည့်ရှုတော်မူသောအရှင်ထံသို့ပြန်ရောက်ကြပြီဆိုပြီးတော့ဒီနေရာမှာလဲခရစ်တော်ရဲ့ကယ်တင်ခြင်းကိုရှင်ပေတုကဆက်ပြီးတော့မှဖော်ပြထားတာတွေ့ရပါတယ်ဒါကြောင့်ကျမတို့ဒီနေ့ကြည့်ရှုနေကြတော့ဓမ္မမိတ်ဆွေအားလုံးရဲ့အသက်ကြာမှာကျမတို့ကုနာပြောသလိုကျမတို့ကိုဖန်ဆင်းထားသောပိုင်သားအုပ်စိုးတော်မူသောအရှင်ထံသို့ပြန်ရောက်ဖို့ရန်အရေးကြီးဆုံးဖြစ်ပါတယ်။ဒါကြောင့်မလို့ပေတရုကြီးဟာသူသဖြင့်ခရစ်တော်နဲ့ပတ်သက်ပြီးတော့ရေးသားထားတဲ့အခါမှာခရစ်တော်ရဲ့အသေးခံခြင်းရွေးနှုတ်ခြင်းကယ်တင်ခြင်းနဲ့ရှင်မြတ်ထမြောက်ခြင်းတွေကိုချက်ပြီးတော့မှယုံကြည်သူတွေဖော်ပြရင်းနဲ့အားပေးထားတယ်ဆိုတာကိုတွေ့ရပါတယ်ပေါ့နော်။အဲ့ဒါတွေကိုနားလည်မှပဲဆင်းရဲခြင်းဒုက္ခခြင်းခံရတဲ့အခါမှာကျမတို့တီးခံနိုင်မှာဖြစ်တယ်ပေါ့နော်။ဒါကြောင့်မလို့သူကသူကိုယ်ရံအဲ့ချိန်မှာပေသူရုကသိုးရင်းဖြစ်နေပြီလေနော်ဒါပေမဲ့သူဟာသိုးရင်းကြီးဖြစ်တဲ့ခရစ်တော်ကိုယီညွှန်းပြီးတော့မှတင်တို့ဝိညာဉ်ကိုအုပ်ဆိုးတဲ့အရှင်ထံသို့တင်တို့ပြန်ရောက်ပြီဆိုတာနဲ့အားပေးထားရဲဆိုတာကိုတွေ့ရပါတယ်ဆိုတော့သခင်ခရစ်တော်ရဲ့သခင်ခရစ်တော်ဟာကိုယ့်အတွက်ဘာလုပ်ပေးတယ်လဲဆိုတော့ကျွန်တော်တည်တည်ချာချာနားလည်မှပဲကျွန်တော်ခံရတဲ့ဆင်းရဲဒုက္ခတွေကိုသီးခံနိုင်ပြီးတော့ထိုသခင်ဒီတူကျွန်တော်ကမျှော်လင့်ပြီးတော့မှထိုရာကိုရင်ဆိုင်နိုင်မယ်ဆိုတာကိုနားလည်ရပါတယ်ပေါ့နော်ဒါကြောင့်မလို့ဒီရှင်ပေတရုမှာဖော်ပြတဲ့သခင်ခရစ်တော်နဲ့ပတ်သက်ပြီးတော့ဖော်ပြထားတဲ့အရာကတော့တချို့ကျမ်းတွေဆိုလို့ရှိရင်တော့ဥမာသခင်ခရစ်တော်ကိုသိုးသင်ငယ်အနေနဲ့တချို့ဆိုလို့ရှိရင်သခင်ခရစ်တော်အစေခံကြုံနေနဲ့ဖော်ပြတဲ့အကျမ်းတွေအများကြီးရှေ့မှာလေ့လာခဲ့ဘူးပါမှာဒါပေမဲ့တစ်ပေမှာတော့အဓိကကျွန်မထက်ခါထက်ခါပြောသလိုပဲတစ်ပေကတော့နှင်းပန်းနှိမ့်ဆက်ခြင်းခံနေရတဲ့ယုံကြည်သူတွေကိုအားပေးရစာဆောင်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုဒုက္ခရင်ဆိုင်နေတဲ့ယုံကြည်သူတွေခရစ်တော်ဟာသင်တို့အတွက်ဘာတွေလုပ်ပေးခဲ့တယ်လဲဆိုတာကိုမမေ့ဘဲနဲ့ပေါ့နော်ထိုအရာပေါ်မှာဆက်လက်ယက်တည်ပြီးတော့မှသွားနိုင်ဖို့ရန်အတွက်ဖော်ပြထားတယ်လို့တော့ကျွန်မနားလည်တာကိုဒီမှာဝေငှခြင်းဖြစ်ပါတယ်နောက်တစ်ခုကကြတော့ယေရှုခရစ်တော်ရဲ့ကိုယ်တိုင်ဒုက္ခခံရတယ်ဆိုတာလေးကိုလည်းသူကဖော်ပြထားတယ်ပေါ့နော်ဆိုတော့ဒီနေ့လောကမှာလူတော်များများကဆင်းရဲဒုက္ခတွေကိုရင်ဆိုင်ရတဲ့အခါမှာစိတ်ပြတ်တက်ပါတယ်ပေါ့နော်ဒါကြောင့်မလို့သခင်ယေရှုခရစ်တော်ကိုယ်တိုင် suffering ပေါ့နော်ဒုက္ခဝေဒနာတွေခံစားခြင်းကိုနားလည်တဲ့အခါမှာကျမတို့သူ့ရဲ့တပည့်တော်တွေအတွက်နော်စံနမူနာအဖြစ်ရှိခဲ့တယ်ဆိုတာကိုလည်းရှင်ပေတရုကခရစ်တော်နဲ့ပတ်သက်ပြီးခရစ်တော်ရဲ့ဒုက္ခတွေကိုလည်းခေါ်ညွှန်းထားတာကိုတော့ကျမတို့အခန်းကြီး1ခုနအပေါ်ပေါ့နော်21 22မှာကျမတို့တစ်ခါချက်ပြီးတော့တွေးရပါတယ်ပေါ့နော်ဆိုတော့ခရစ်တော်နဲ့ပတ်သက်ပြီးဆိုတော့ခရစ်တော်ကိုယ်တိုင်ဒုက္ခဝေဒနာဆင်းရဲခြင်းကိုဘယ်လိုခံခဲ့ရလဲလို့ရေးထားလဲဆိုရင်အကြောင်းမူကားထို့သောအလိုငါသင်တို့ကိုခေါ်တော်မူပြီးခရစ်တော်သည်ငါတို့အတွက်ခံတော်မူသည်ဖြစ်၍ခြေတော်ရာကိုရှောက်လိုက်စေခြင်းငါပုံသက်တွေကိုထားတော်မူပြီးဆိုပြီးတော့မှခရစ်တော်ဒီကျမတို့ရဲ့ example ဖြစ်တယ်ပေါ့เนาะဆိုတော့လောကမှာကျမတို့ကြည်ရမှာကခရစ်တော်ပဲဖြစ်တယ်ခရစ်တော်ကိုပဲကြည်ရှုဖို့ဖြစ်တယ်ခရစ်တော်ဒီကျမတို့ light ရှောက်ဖို့ရန်အတွက်ပုံသက်တွေကိုထားထားပြီးဆိုတာနဲ့ပြန်ပြီးတော့မှရှင်ပေတုကြီးဒီဒုက္ခဆင်းရဲခံနေရယုံကြည်သူတွေအားပေးရင်းနဲ့ခရစ်တော်ဒီအပြောတသက်မဟုတ်ပဲလက်တွေ့မှာကျမတို့ light ရှောက်ဖို့ရန်အတွက်ပုံသက်တွေကိုပြသွားတယ်ဆိုတဲ့အရာကိုပြန်ပြီးတော့မှတွေ့ရပါတယ်
ထိုသခင်သည်ဒုစရိုက်ကိုမပြုတ်နှုတ်တော်၌လည်းမူတာကိုရှာမတွေ့ကဲ့ရဲ့ခြင်းကိုခံရတော့အခါပြန်၍မကဲ့ရဲ့အသေးခံရတော့ခါချင်းချောက်ခြင်းကိုမပြုတ်ဆိုတဲ့အရာလေးတွေပေါ့နော်ခရစ်တော်ရဲ့ဒီဒုက္ခခံရခြင်းတွေယေဆိုင်ရတဲ့အခါမှာသူကပြန်ပြီးတော့မကဲ့ဘူးမကဲ့ရဲ့ဘူးသူ့ကိုအသေးခံဖို့နော်အသေးခံရတဲ့အခါမှာလည်းသူများကိုတကယ်ဆိုသခင်ယေရှုမှာဩဇာရှိရပဲ power ရှိရပဲ authority ရှိရပဲဒါပေမဲ့ပြန်ပြီးတော့ချင်းချောက်ခြင်းကိုမပြုတ်ဘူး သူလောက်ရမယ့်အမှုကိုပြီးစီးအောင်လှုပ်ဆောင်သွားရဲဆိုရဲအချက်ပေါ့နော်ဒါကြောင့်ခရစ်တော်ရဲ့နာမကြောင့်အခုယုံကြည်သူတွေဟာဆင်းရဲခြင်းဒုက္ခကိုယဉ်ဆိုင်ရတဲ့အခါမှာလေထိုအတိုင်းကျွန်တော်တို့သီးခံနိုင်ဖို့မျှော်လင့်နိုင်ဖို့ဆိုတာကိုအားပေးရင်းနေပေါ့နော်ခရစ်တော်ကိုဒီလိုမျိုးဖော်ပြပြီးရေးသားထားတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်နောက်တစ်ချက်ကကြတော့ခရစ်တော် ਨੇ ပတ်သက်ပြီးတော
ခန်းစီ၃ခန်းငယ်၁၈မှာခရစ်တော်သည်ကိုယ်ခန္ဓာအားဖြင့်အသေးသက်ခြင်းကိုခံ၍ဝိညာဉ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်တော်မူသည်ဖြစ်၍ဆိုရဲအဲ့ရလေးကိုဖတ်ပြီးကျွန်မခဏရက်ထားပါမယ်။အဲ့ဒါကတော့ဗာလဲဆိုခရစ်တော်ရဲ့ resurrection ရှင်ပြန်ထမြောက်ခြင်းကိုလည်းရှင်ပေကျူးကဖော်ပြထားပါတယ်လို့ဆိုတော့ခရစ်တော်ဒီခန္ဓာအပြင်အသေးသက်ပေမဲ့ဝိညာဉ်တော်အပြင်အသက်ရှင်ခြင်းဆိုတဲ့အတိတ်ပဲဟာယေရှုခရစ်တော်ဒီသေခြင်းကိုသေခြင်းကသူ့ကိုချုပ်ထားလို့မရဘူး။သေခြင်းကသူ့ကိုအစိုးမရဘူး။သေခြင်းကသူ့ကိုအနိုင်မယူဘူး။သခင်ခရစ်တော်ကလွဲ၍ကြံတဲ့သူတွေအလုံးကသေခြင်းမှာလောကမှာလမ်းဆုံးသွားကြရဲပေါ့နော်။သေပြီးလို့ရှင်ပြန်ပြီးမှထလာတဲ့သူတယောက်မှမရှိပါဘူး။လောကမှာဒါပေမဲ့ခရစ်တော်ကပဲသေခြင်းမှာလမ်းမဆုံးမဲနဲ့သေခြင်းကိုအောင်တဲ့ဖျားခင်ဖြစ်တယ်ဆိုတာကိုပြန်ပြီးတော့မှဖော်ပြထားတဲ့အခါမှာသူ့ရဲ့ရန်သူတွေပေါ်မှာအောင်မြင်သောအရှင်ဖြစ်တယ်ဆိုတာကိုလည်းရှင်ပေထုကြီးကခရစ်တော်နဲ့ပတ်သက်ပြီးတော့မှဖော်ပြထားတယ်ဆိုတာကိုကျမတို့နားလည်ရပါတယ်ခုနကျမဖတ်တဲ့အကျမ်းပိုင်းမှာလို့ပဲဝိညာဉ်တော်အပြင်အသက်ရှင်ခြင်းတို့ရောက်တော်မူဒီဖြစ်၍ငါတို့ကိုဖျားသခင်အထံတော်သို့ပို့ဆောင်ခြင်းငှာတဲ့ဖြောင့်မတ်တော်မူသောသူသည်မဖြောင့်မတ်သောသူတို့အတွက်ဒုစရိုက်အပြစ်များကြောင့်တခါခံတော်မူဤလို့ပြောထားရပေါ့နော်။ဒါကြောင့်ဒီနေရာမှာလဲယေရှုခရစ်တော်သည်သူ့ကိုနှိမ့်ဆက်နေတဲ့စန့်ကျင်နေတဲ့ရန်သူတွေအပေါ်မှာအောင်မြင်ခဲ့တယ်ဆိုတော့ယေရှုခရစ်တော်ရဲ့အောင်မြင်ခြင်းကိုလည်းဒီနေရာမှာကျမတို့တွေ့ရပါတယ်ပေါ့နော်။ဆိုတော့တစ်ပေရဲ့အဓိကရည်ရွယ်ချက်ကတော့တစ်ပေကတော့အဓိကအားပေးချင်တာသူကကဲရခြင်းကိုခံရတဲ့အခါမှာစိတ်မပြတ်ပဲနဲ့ဆက်ပြီးမှရက်တီပါလို့အားပေးတဲ့စာဆောင်ပဲဖြစ်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်အတိကတစ်ပေကိုဖတ်တဲ့အခါမှာနားလည်ဖို့ရန်အတွက်အားပေးချင်ပါတယ်အဲ့ဒါကိုနားလည်တဲ့အခါမှာတော့လေဟိုစာဆောင်ဟာဟို context မိဖို့လိုတာပေါ့နော်ကျမတို့ညီမတွေလေနော်ဒီမှာရှေ့ဆရာသမားတွေဆိုရင်တခါကိုဖတ်နေမြန်မာလိုရေးထားပေမဲ့ဗမာစကားကိုဖတ်တတ်တယ်ပေမဲ့သူ့ရဲ့ context ကိုမသိဘူးဆိုလို့ရှိရင်ကျမတို့အထိပ္ပယ်ကိုလဲမှားစွာဖွင့်တတ်တယ်လေနော်ဒါကြောင့်မလို့ဒီနေ့ကျမ်းစာမှာဒီစာဆောင်ကိုဘာကြောင့်ရှိပဲစတဲ့ရေးထားတယ်လဲဆိုတော့ကျွန်တော်နားလည်လိုက်တဲ့အခါမှာကျမတို့ရဲ့အနေအထိပ္ပယ်ဖွင့်ဆိုချက်တွေဟာလေတကယ်ပဲမူလရေးသားထားတဲ့အထိပ္ပယ်နဲ့မလွဲဘူးဆိုတာကိုနားလည်ရတယ်ပေါ့နော်ဒါကြောင့်မလို့ရှင်ပေထုကြီးကအာယုံကြည်သူတွေကိုဘယ်လိုအားပေးထားလဲဆိုရင်အငယ်၄အခန်းကြီး၄အငယ်၁၄မှာလဲခရစ်တော်ဤနာမကြောင့်ကဲ့ရဲ့ခြင်းကိုခံရလင်မင်္ဂလာရှိတယ်အကြောင်းမူကားဖျားသခင်ဘုန်းကြီးသောဝိညာဉ်တော်သည်သင်တို့အပေါ်၌ကျင်းဝတ်တော်မူ၏သူတို့၌ကကဲ့ရဲ့ခြင်းသင်တို့၌ကချီးမွမ်းခြင်းရှိတော်မူ၏ရဲ့နောက်အငယ်၁၆ကိုကျွန်မဖတ်ချင်ပါတယ်ခရစ်ယာန်ဖြစ်သောကြောင့်ခံရလင်မူကားရှက်ကြောင့်ဆင်မရှိစေနှင့်ထိုအမှုကြောင့်ခံရရင်ဖျားသခင်ဂုံတော်ကိုချီးမွမ်းစေလို့ဖော်ပြထားပါတယ်။ဒါကြောင့်မလို့တစ်ပေမှာတော့နှင်းဆဲနှိမ့်ဆက်ခံရတဲ့ယုံကြည်သူတွေစိတ်မပြတ်သွားဖို့ဒါတွေကိုသီးခံနိုင်ဖို့เนาะကိုယ်လှုပ်တဲ့အပြစ်ကြောင့်သူတစ်ပါးရဲ့အဥ္စာကိုခိုးလို့သူတစ်ပါးရဲ့အသက်ကိုတတ်လို့သူတစ်ပါးအမှုတွေနဲ့ရောနှောလို့အပြစ်ရှိလို့ခံရရင်တော့ချီးမွမ်းစရာတစ်ခုမှမရှိဘူး။ဒါပေမဲ့ခရစ်တော်ကိုယုံကြည်လို့ခံရရင်တော့မင်္ဂလာရှိတယ်ချီးမွမ်းခြင်းကိုခံထိုက်တော်သူတွေဖြစ်တယ်။ဘာဖြစ်လို့လဲခရစ်တော်ဒီကျမတို့အတွက်ဘယ်လိုအသေးခံခဲ့တယ်လဲဘယ်လိုရှင်ပြန်ထမြောက်ခဲ့တယ်လဲကျမတို့လိုက်ရှောက်ဖို့ရန်ဘယ်လိုပုံသက်တွေကိုထားခဲ့တယ်လဲဆိုတာကိုသေချာစွာဖော်ပြထားခဲ့တဲ့ Jan ဆိုတာကိုနားလည်ရပါတယ်ပေါ့နော်။ဒါကြောင့်မလို့ကျမအနေနဲ့တော့အခုတစ်ပေနဲ့ပတ်သက်ပြီးတော့မှဒီအရာလေးတွေကိုအကြီးကဖော်ပြချင်ပါတယ်ဒါကိုနားလည်သွားတဲ့အခါမှာအခုလဲကျမတို့ကြည့်ရှုနေကြတော့ကျမမအစား၍ယုံကြည်သူတွေကျမတို့
nhìn xe chân rồi, dùng chỉ chân này bắt tay để khai trào, chúng ta nhìn xe chân rồi, khai khai chân rồi, xin khó chân rồi, chúng ta làm nhà mình nhà chân rồi, khuyên em phải lo số việc, nên khai ra rồi, xí cái mà bà, trông cái mà bà, trông là ông mà bà, chúng ta mới khuyết đó ha, chúng ta được bông tay tiếu, bây giờ khai bì bì phải bài đấy, là sao chúng ta lại xí xe nào cái tay trả mà đi đâu yên sai lại đấy, à khai mà. ครึดတော့ကိုမျှော်လင့်ပြီးရဲ့အခါမှာကျွန်တော်တနေ့ကြရင်ဘုံဝင်ဆာရမယ်ဆိုတဲ့မပြတ်ပြဲတော့ဖရာရဲ့ဂတိတော်ကိုကျွန်တော်ဝင်ဆာရမယ်ဆိုတော့မျှော်လင့်ပြီးเนาะအသက်ရှင်တဲ့ဖို့ရန်အတွက်လည်းအားပေးရင်းနဲ့တက်ပေးကိုအချိန်ရသလောက်ဤမျှလောက်လေ့လာခြင်းကိုဒီနေရာမှာဆုံးသက်ချင်ပါတယ်ဆရာမကြီးလို့ဖရာခင်ကောင်းကြီးပေးပါစေအာမင်အာမင်ဒီရှင်ပေတယုအောရာစာပထမဆောင်နဲ့ပတ်သက်ပြီးတော
ဆွေးနွေးပေးသွားတယ်ဆရာမကိုအထူးပဲကျေးဇူးတင်တယ်ဒီချိန်ကကလေးတွေ exam ဖြစ်နေတဲ့အချိန်ဖြစ်တယ်เนาะအလုပ်တွေအရင်များတဲ့ကြားကနေပြီးမှအချိန်ပေးတဲ့ဆရာမကိုအထူးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးဆွေးနွေးပေးဖို့ရန်အကြေဖိတ်ခေါ်ချင်တဲ့ဆရာမကတော့ဆရာမဆိုင်းပိုင်ဖြစ်ပါတယ်မင်္ဂလာပါဆရာမမင်္ဂလာပါโอเคมิงลาบาสยามมีมะลาอึทีเนเนาะโอเคဒီကနေ့ညမှာဗောနော်ဆ ्याम မကโอเคโอเคဒီကနေ့ညမှာဆ ्याम မကိုဆွေးနွေးပေးစီခြင်းတဲ့အကြောင်းအရာကတော့ဗောနော်ဒီတမာကျန်းစာအုပ်မှာဖော်ပြထားတဲ့ဒီရှင်ပေတယုဩဝါဒစာဒုတိယဆောင်နဲ့ပတ်သက်ပြီးတော့ဗောနော်ဒီကျန်းနာမေရဲ့အတိတ်ပဲပြီးတော့ကျန်းရဖွဲ့စည်းတိဆောက်ထားပုံနဲ့ဒီရှင်ပေတယုဩဝါဒစာဒုတိယဆောင်အထဲမှာသခင်ခရစ်တော်နဲ့ပတ်သက်ပြီးတော့ဖော်ညွှန်းထားတဲ့အရာနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးစီခြင်းတာဖြစ်ပါတယ်ဆ ्याम မကိုယေရှုနာမဖြင့်ခေါ်ဖိတ်ပါတယ်ဟုတ်ကဲ့ပါOkay, this is my friend. This is my friend. I'm also in the dance now. I'm also in the dance now. I'm also in the dance now. This is the same. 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 This is the same.ကျွန်တော်တို့ကကျွန်တော်တို့ဒီနောက်ဘက်ကိုကြည့်လိုက်တဲ့အချိန်မှာပေါ့နော်ကျွန်တော်တို့ဒီရှင်ပေတရုဩဝါဒစာဆောင်မှာယုံကြည်သူတွေကပေါ့နော်လမ်းမမြောက်အောင်ယုံကြည်ခြင်းနဲ့နော်ယေရှုခရစ်တော်ကိုသိခြင်းနဲ့လုံးဝမမှားရင်းမဲ့သူတို့ကခိုင်ခဲ့တော့အသက်တော်နဲ့အသက်ရှင်ဖို့ရန်လိုတယ်ကျွန်တော်တို့နောက်ဘက်ကဘောနော်ဂျီတာတူပါတော့အားလုံးဒီမှာလဲရှင်းဆိုပြထားတယ်ရှင်ပေသူတို့ဖြစ်တယ်သူတွေကိုကြည့်ရတယ်ဆိုခရစ်ယာန်တွေကနော်သူတို့ကဘလို့ဒီရှင်ပေသူတို့ရဲ့နော်ဒီဒီငယ်တက်မှာပေါ်တာထားလိုက်တာခင်ဗျဒီကြောင့်တမန်တော်ငါရှိချင်းမပေသူတို့ကတဲ့ဘုံတော့အရှင်ဘောရာခင်ရှိခရစ်တောင်းမှချင်ရဘယ်ဆိုတော့ဒီဥကြီးကိုတော့သူအားစားလိုက်ပါတယ်။ဆိုတော့သူကဒီဥကြီးချင်းကိုချောင်းကြည့်သူစားလိုက်။ဥကြီးချင်းကိုရတော့ဥကြီးသူပြောလိုက်ချင်မှဒါကတော့အရင်ပေါ့နော်။အားလုံးဥကြီးတွေအားလုံးလည်းတော့လာပါတယ်။အဲ့ဒီအချိန်လုံးကဥကြီးသူပြောလိုက်တဲ့အချိန်မှာပေါ့နော်။ဥကြီးသူပြောလိုက်ရင်ဒီအသေးခံရဲတဲ့လူကိုမှဥကြီးသူလို့ပြောတယ်။ခရစ်တော်ကိုယုံကြည်ကနေ့ခေတ်ယုံကြည်သူတွေလောဟောပေါ့နော်ယုံကြည်သူတို့ပြောလိုက်တဲ့အချိန်မှာကျမတို့ရဲ့အမြင်မှာတော့အရန်ကိုပြောတော့အရန် relax ဖြစ်တယ်ပေါ့ဒါပေမဲ့အဲ့ဒီခေတ်ကယုံကြည်သူတို့ပြောလိုက်တော့သူတွေကတော့အရန်နဲ့အနေရများပဲသူလည်းအသေးခံရဲတယ်ဆိုတော့အတိတ်ကိုကျွတ်ပါတော့ရဲ့ပေါ့နော်ဒီခရစ်တော်ကိုကျမတို့အမျိုးဆုံးခွဲကြရတယ်ခရစ်တော်ရဲ့ဖြစ်ခြင်းဒီလိုတော့တုံ့ပြန်ခြင်းအမှားအယဉ်နဲ့တော်တယ်လာတယ်အဲ့ဒီအရာကိုကျမတို့ကနေ့ခင်မှလည်းအများကြီးတွေ့နေရတာပေါ့နော်ယေရှုခရစ်တော်ကတန်ရှင်းတဲ့တရားသိခြင်းတည်းဆိုရှင်ဒီလိုအစတော်မှာဘုရားသာသင်လာတယ်တန်ရှင်းခြင်းကိုတွေ့ရတယ်ဒါသူရဲ့သာလောင်းမှာယုံကြည်သူရဲ့ယုံကြည်ခြင်းကခရစ်တော်ကိုယုံကြည်တဲ့တန်ရှင်းမှာခရစ်တော်ကိုယုံကြည်သောယုံကြည်သူများသည်တရှင်တော်အသက်တော်၌တရှင်ရမည်ဆိုတာနဲ့သူကတခါတည်းတပေါင်းနဲ့ပြောတယ်။ဆိုတော့အဲ့ဒီလူယုံကြည်သူရဲ့အသက်တော်ဒီခရစ်တော်ရဲ့သူ့ရဲ့ reflection ကျမတို့ရဲ့အသက်တော်ထဲမှာသူ့ရဲ့တရှင်ခြင်းပါလေကျမတို့စီမှာပြောင်းရတယ်သူ့ရဲ့
ကဲဒီချင်းအတိုင်းပဲတော့တာမဟုတ်ဘူးကဲဒီယုံကြည်ပြီးတော့မှယုံကြည်ချင်တော့ကဲဒီချင်းရတဲ့သူကပြန်နေဘောနောအတူတူမလို့ချိုးတာအားပြန်မာရင်ပြီးတော့မှအသက်ခံတတ်တယ်ဒါပေမဲ့ဘုရားသခင်ယုံကြည်တော့သခင်ဘုရားကိုယုံကြောသူဒီပတ်သင်းချင်းနိုင်เนาะကျွန်တော်တို့ယုံကြည်တဲ့အတားထဲမှာဘလို့အချက်လဲဆိုတော့ကျေပူရစားတာလားဒီမှာအထူးပြောပြထားတယ်ဆိုတော့ဒီမှာအဲ့ခရစ်ယာန်တော့ဘယ်လိုကြီးမလာအောင်သူဒီလောက်ဆောင်ရလဲဆိုတော့ဒီမှာအန်တီတက်ငွေတက်ကနေ27မှာကျမတို့ရှင်းလင်းစွာပြရပါတယ်ဒီမှာငါးခါနေပြီးတော့မှဥတည်ချက်တယ်ဒါမှမဟုတ်နည်းနည်းချုံပြီးတော့မှတ်သွားအောင်မယ်ဘုရားတို့ဒီယုံကြည်ခြင်း၌တီလာကို၎င်းတိလမယ်ပညာကိုပညာမှာဘုံချုပ်ပြီးခြင်းကို၎င်းကာမဂုဏ်ချုပ်ပြီးခြင်း၌တိခံကို၎င်းတိခံခြင်း၌ဘုရားကို၌မှုလျော်ခြင်းကို၎င်းပုံမှုလျော်ခြင်း၌မိကိုဆုံးဖတ်ခြင်းကို၎င်းမိကိုဆုံးဖတ်ခြင်း၌ရှင်းနေတာကို၎င်းအလွန်ကြိုးစားအပ်သည်ထက်စင်သောထိုပါရမီတို့သည်တင်းတို့၌ရှိရှိ၍ကျယ်ဝလျင်မဟုတ်တကယ်ရှိခွတ်ကိုတိကျခြင်းမပြင်းကြီးစေချင်တာကျိုးမှန်ဖြစ်စေချင်တာကပြုပြင်တာဒီပါရမီနဲ့ကံတော်သူမူကမျက်စိကိုယ်ကိုမျက်စိကိုကိုပိတ်ကိုပိတ်ဤကိုအပြည့်ဟောင်းစီချောတော့မေးရောဆိုရတယ်ဟုတ်ကဲ့ဒီလိုလေးအတာပါရှင်းတယ်မှတ်ရှင်းတယ်ပြတော့ပါလာလို့ဒီနေ့တော့မတော်ချက်မတော်ဘူးတော့ဆိုဒီကတော့ဆိုအမေခံစိတ်နေတော့မှာဒီအချိန်ကဘယ်လိုလဲမုတ်ကြီးတော့မေးတဲ့ဒီလိုပေါ်ကြီးသူနဲ့အတူစားတယ်တော့ပါမိမိတို့မာမျိုးတော်ဘောနဲ့လွန်ကျူးစွာကကမကုံခံစား၍သင်တို့၌ညစ်အခြေဆုံးွက်ဖြစ်တာဒီမှာကိုဒီမှာတော့ကြီးနေတာနဲ့ပြည့်စုံတော့မျက်စိရှိ၍လူစရိုက်ကိုမပြုတ်မနေတာစိတ်နဲ့တော့မတည်ကြည်ဘောသူတို့ကိုအပြစ်တို့ခွင့်ဆောင်တတ်ကြ යි တော့လုံးကျင်လိုက်ကျင်းလေ၍စိတ်ကိုဒီတာဖြစ်ကြ යි လို့ဟောပြထားပါတယ်ဆိုတော့ဒါကတော့အရှင်းရဲ့အရာကိုတွေ့ရတယ်ယုံကြည်သူဖြစ်ရတာနဲ့ဒီအရာတွေနဲ့တော့ပေါင်းရတာသူအရှင်းရဲ့မတော်ဟုတ်ကဲ့တဲ့တော့ခင်ရှုပ်တန်းရှင်းပေးရတယ်ခင်ဗျာတို့ယုံကြည်ခြင်းနဲ့အဲ့ယုံကြည်ခြင်းနဲ့လည်းမတော်အတတ်ကိုတနည်းတခြားသူနဲ့ပုံပြီးတော့မှသူစီစဉ်လို့ပြရတယ်ဖြစ်တယ်အဲ့တော့ဘုံဒီလက်တော့ရှင်းနေတာဟိုချာပါတယ်ဒီချာပါတယ်ဟိုချာပါတယ်ဆိုလို့အော်ဒီရှင်းပြီးပြန်ဆောင်ရမှာအဲ့ဒီတစီအတိအမှတ်ချက်ပေါ်လို့ဒီခရစ်ပေါ်နဲ့ခရစ်တော်တဲ့ပေါ်မှာဘယ်ပရိုဖက်ဒီမာရီနဲ့တန်ခိူးကိုတန်ဘယ်လိုပါလဲတော်တယ်အဲ့ဒီကိမာရီမာရီကဘယ်လိုစတဲ့အတိုင်းမှာခရစ်ဟောတယ်မပေါ်နော်သူတက်ကြည့်လို့တော့ရပါခင်ဗျာအဲ့အငယ်စချောင်းသူမာရုတ်ကြီးချစ်ပြီးတော့တော့ပါပါတော့ချင်းကောင်းမာရုတ်အချောက်တော့ကောင်းပြီးရဲ့ကောင်းဘုံအာနုဘော်တော်ကိုကိုယ်တိုင်မြင်တော့သူဖြစ်ကြ၏အဘယ်တို့နည်းဟုမူကားဤသူသည်ငါနှစ်တန်မြင်တော့တဲ့ຢာငါ၏ချစ်သားပေသည်ဟုသောအတန်တော်သည်ထူးမြတ်သောအရာအဝါတော်ထဲကထိုသခင်တို့ရောက်သောအခါခမဲတော်ဘုရားသခင်ထံတော်မှဂုံအသရေဘုံအာနုဘောကိုခံတော်ခံရတော်မူ၏။ကောင်းကင်ကရောက်လာတော်သောအတန်တော်တို့ကိုငါတို့သည်တန့်ရှင်းသောတောင်ပေါ်မှသခင်ဘုရားနှင့်အတူရှိသောအခါကြားရကြ၏။
ဆိုတော့ရှင်ပေသူကတို့သူသခင်ယေရှုနဲ့ဘောနော်တောင်ပေါ်မှာ3ယောက်ထဲပေါ့နော်ပေသူယာကုပ်ယောဟန်3ယောက်ထဲနဲ့သခင်ယေရှုခရစ်နဲ့အတူရှိနေတဲ့အချိန်မှာဒါကကျန်တဲ့တပည့်တော်တွေတောင်မှမြင်ပါဘူးဒီ3ယောက်ကိုလက်ရွေးစင်သခင်ယေရှုကခေါ်သွားတာဖြစ်တယ်သူတို့ကဘောနော်ယေရှုခရစ်တော်ကိုမျက်ဝါးထင်ထင်သူ့ရဲ့ transparency ဟောဒီအယောင်အဝါသူ့ရဲ့ဘုံအာနုဘဘလို့ပြောင်းသွားတယ်လဲဆိုတဲ့ဟာကိုသူကိုယ်တိုင်မြင်ခဲ့ရတယ်။ဆိုတော့မြင်ခဲ့ရတဲ့ဒီပုံကကအာသူဒီဘလို့ပုံစံနဲ့သူတို့မျက်ဝါထင်ထင်နဲ့မြင်ရတယ်လဲဆိုတဲ့ပုံစံကိုသူကဒီမှာပြောထားတယ်။တလောက်ထိမျက်ဝါထင်ထင်မြင်ရတဲ့သူတွေရှိနေတဲ့အချိန်တောင်မှပဲ။တလောက်ထိမှားယွင်းနဲ့တွင်တင်တဲ့သူတွေရှိနေတယ်ဆိုရင်တော့နော်ကျွန်တော်တို့ဒီခေတ်ရောက်လာတဲ့အချိန်မှာဘလောက်ထိနော်သခင်ယေရှုနဲ့ပတ်သက်ပြီးတော့မှမှားယွင်းစွာတွင်တင်တလဲဆိုတာကိုကျမတို့မှန်းကြည့်လို့ရတယ်ပေါ့ဆိုတော့အချင်းချင်းကျမတို့ပြန်ပြီးတော့မှခွန်အားပေးလို့ရတာကဘာလဲဆိုရင်သခင်ယေရှုခရစ်တော်သည်ကျမတို့ကနော်ဖခင်သခင် 100% God 100% man နော်ဖခင်သခင်ဖခင်ဇာတိတရားရာခိုင်နှုန်းရှိတယ်လူစားတိတရားရာခိုင်နှုန်းရှိတယ်ဆိုတဲ့ဟာကိုတော့ကျမတို့ကလုံးဝပြောရဲရဲကျမတို့ကပြောပြနိုင်ရမယ်ယုံကြည်သူတယောက်အနေနဲ့ပေါ့နော်အားဖြင့်အခုသေခံပြီးမှဘုံပွင့်သွားတဲ့ပုံစံဆိုရင်တော့ဘာဖြစ်သွားလဲဆိုတော့သေခံပြီးမှဘုံပွင့်သွားတယ်ဆိုရင်ဟို enlightenment လို့ပုံစံကျမတို့ပြောလို့ရတယ်ပေါ့လေဆိုတော့ဒါမျိုးမဟုတ်ဘူးရှိကဘာမတီမရှိမီကတဲ့ကရှိနေတော့ဘုရားသခင်ဖြစ်တယ်သူကလူစားတိကိုခံယူပြီးတော့မှလူသားအနေနဲ့မွေးဖွားပြီးတော့မှပြန်ပြီးတော့မှဘုရားစားတိကိုပြန်တစ်ခါပြန်ယူတယ်ဆိုတဲ့ပုံစံနဲ့သူဒီ 100% God and 100% man ဆိုတဲ့ဟာကိုကျမတို့အနေနဲ့ယုံကြည်သူတယောက်အနေနဲ့ကျမတို့ကရှင်းလင်းစွာပြောပြနိုင်ရမယ်ဒါကဒီ false teachers ပေါ့နော်အဲ့ဒီခေတ်ကတဲ့ကမာယွင်းသောခရစ်ယာန်ယုံကြည်ခြင်းကိုတိုက်လန့်တော်သူတွေเนาะခရစ်ယာန်ယုံကြည်ခြင်းခရစ်တော်ရဲ့ဖြစ်တည်ခြင်းကိုမှောက်လန့်တော်သူတွေကအဲ့ဒီခေတ်ကတည်းကရှိတယ်ဆိုတဲ့အရာကိုတော့ကျွန်တော်တို့ယုံကြည်သူတွေကလုံးဝမမေ့လျော့ဘဲနဲ့ဆင်ခြင်တဲ့နဲ့ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်ပြောခြင်းနဲ့တတိယတစ်ချက်အနေနဲ့ကယုံကြည်သူတွေကဘောနော်ဒီတိုင်းလောကမှာဆင်းရဲခြင်း၌ဒီတိုင်းသွားမှာမဟုတ်ဘဲနဲ့သူတို့ရဲ့မျှော်လင့်ခြင်းကဘလောက်ထိကြီးတယ်လဲဆိုတာကိုလည်းသခင်ယေရှုပြင်ဆင်ထားပေးတဲ့အရာကဘလောက်ထိကြီးတယ်လဲကျွန်တော်တို့ရဲ့မျှော်လင့်ခြင်းကကြီးဘလောက်ထိဘုရားသခင်ပြင်ဆင်ထားပေးတယ်လဲဆိုတော့ကိုလည်းကျွန်တော်တို့ကတကယ်ရှင်းလင်းစွာသိပြီးတော့မှအသက်ရှင်တော့အသက်တာဖြစ်ပေါ်ရင်အတွက်ရေးကြည့်ပါတယ်ဆိုတော့ကျွန်တော်တို့ရှင်ပေသူတို့ကြမ်းလုံးကိုကျွန်တော်တို့ပြန်ချုပ်ပြီးတော့မှကြည့်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့သခင်ယေရှုခရစ်တော်သည်တန့်ရှင်သောဘုရားသခင်ဖြစ်တယ်အဲ့ဒီတန့်ရှင်ခြင်းပါရမီ၌ကျွန်တော်တို့ကိုအသက်ရှင်ခြင်းဖြစ်ခိုင်းစေခြင်းတော့ဘုရားသခင်ဖြစ်တယ်ဆိုတော့ကိုလည်းကျမတို့တပါတယ်တွဲပြီးတော့မှနားလည်ဖို့ဖြစ်ပါတယ်ဆိုတော့ယေရှုခရစ်တော်ကိုယုံကြည်ခြင်း၌ပြီးသွားတာမဟုတ်ယေရှုခရစ်တော်ကိုယုံကြည်ခြင်းထဲမှာယုံကြည်သူရဲ့အသက်တာကစပြီးတော့မှအသက်ရှင်တာအဲ့ဒီတော့မှစတာအဲ့ဒီအချိန်ကြောင့်မှသူ့ရဲ့အသက်တာကဘောနော်စလုံးကြီးစပေါ့နော်ပြောရမယ်ဆိုရင်ဆိုတော့ကြီးထွားလာရမယ်တန်ရှင်ခြင်းဘုရားသခင်ရဲ့နှစ်သက်တော်အတ္တတိုင်းကြီးထွားတော်အတ္တဖြစ်ရမယ်ဒုတိယအချက်အနေနဲ့ကအဲ့ဒီမှားယွင်းတဲ့စိတ်ယာတွေတွင်တင်တဲ့အချက်တွေကိုကျမတို့ကဆင်ခြင်ပြီးတော့မှအသက်ရှင်ရမယ်ဆိုပြီးတော့မှကျမအနေနဲ့ဒီရှင်ပေသူတို့ဩဝါဒစာဆောင်ထဲကနေပြီးတော့မှခရစ်တော်နဲ့ပတ်သက်ပြီးတော့မှကျမတို့ဆွေးနွေးတဲ့အကြောင်းအရာလေးကိုအညံမှာညီကုန်းချုပ်ချင်ပါတယ်အားလုံးပါမှာဖျားရှင်ကောင်းကြီးပေးပါစေအာမင်အာမင်ယေရှုတင်နေဆရာမဒီရှင်ပေတရုဩဝါဒစာဒုတိယဆောင်နဲ့ပတ်သက်ပြီးတော့ပါဝင်ဆွေးနွေးပေးသွားတယ်ဆရာမကိုအထူးပဲယေရှုတင်ပါတယ်နောက်ဆုံးဆွေးနွေးပေးဖို့ရန်ဖိတ်ခေါ်ခြင်းနဲ့ဆရာမကတော့ဆရာမသွေမျိုးလှဖြစ်ပါတယ်မင်္ဂလာပါဆရာမမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဒီကနေ့ရမှာပေါ့နော်ဆရာမကိုဆွေးနွေးပေးစေခြင်းနဲ့အကြောင်းအရာကတော့ဒီရှင်ယောဟန်ဩဝါဒစာပထမဆောင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဒီကျမ်းနာမေရဲ့အတိတ်ပဲပြီးတော့ကျမ်းရဲ့ဖွဲ့စည်းတိဆောက်ထားပုံနဲ့ပေါ့နော်ဒီရှင်ယောဟန်ဩဝါဒစာပထမဆောင်အထဲမှာပေါ့နော်ဖော်ပြထားတဲ့ဒီသခင်ခရစ်တော်အကြောင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးစေချင်တာဖြစ်ပါတယ်ဆရာမကိုယေရှုနာမဖြင့်ခေါ်ဖိတ်ပါတယ်မင်္ဂလာပါရောက်စီကံကိုယေရှုနာမ၌နှုတ်ဆက်ပါပါတယ်
ဒီနေ့ကျွန်မကိုဟိုနည်းနည်းဆွေးနွေးဖို့ပြောထားတဲ့အကြောင်းအရာတော့ရှင်ယောဟန်ဩဝါဒစာပထမဆုံးဟိုပေါ့နော်ကြောဆွေးနွေးဖို့ပေးထားတာဖြစ်ပါတယ်အဲဒီရှင်ယောဟန်ဩဝါဒစာပထမဆုံးမှာတော့အခန်း၅ခန်းရှိပါတယ်နာမည်ဒီရှင်ယောဟန်ဩဝါဒစာရဲ့နာမည်အဓိပ္ပာယ်ပေါ့နော်ခုနပြောခဲ့နာမည်အဓိပ္ပာယ်ကတော့ရှင်းရှင်းလေးပါပဲရှင်ယောဟန်ဩဝါဒစာဆိုတဲ့အတိုင်းပဲအဲဒါတမန်တော်ကြီးရှင်ပေါ့ရှင်ယောဟန်ရဲ့ဩဝါဒစာဆုံးမစာပဲဖြစ်ပါတယ်ဖွဲ့စည်းပုံနောက်ပြီးတော့သခင်ယေရှုခရစ်တော်အကြောင်းပေါ့နော်ဆိုတော့ဒီနာမည်ရဲ့အဓိပ္ပာယ်ကတော့ထူးထူးခြားခြားပြောစရာမရှိဘူးပေါ့နော်နောက်ဒီစာဆောင်ရဲ့စာရေးသူပေါ့စာရေးသူကဘသူဖြစ်တယ်ဆိုတော့နာမည်နဲ့အဲအတိတကျကြီးထည့်ပြီးတော့ပါလာတာတော့မရှိဘူးဒါပေမဲ့ကျွန်တော်ငငယ်လေးတည်းကတော့မှတ်ထားတာဒီတမန်တော်တမန် sorry ရှင်ယောဟန်ခရစ်ဝင်ကျမ်းရဲ့ဒီရှင်ယောဟန်ဩဝါဒစာရဲ့ရေးသားတဲ့သူကတော့တမန်တော်ကြီးရှင်ယောဟန်လို့ပဲအဲမှတ်သားခဲ့တယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ဒီရှင်ယောဟန်ဩဝါဒစာပထမဆုံးဒုတိယဆုံးတတိယဆုံးမှာပါတဲ့စကားလုံးအရေးသားတွေနဲ့ရှင်ယောဟန်ဩရှင်ယောဟန်ခရစ်ဝင်ကျမ်းမှာရေးသားတဲ့စကားလုံးတွေရဲ့အသုံးအနှုန်းอ่ะပေါ့နော်ဟာတူနေတယ်ဆိုတော့ဒါကြောင့်မို့ရေပူရအဖြစ်ဘယ်လိုသတ်မှတ်လိုက်လဲဆိုရင်ဒါကတော့တမန်တော်ကြီးရှင်ယောဟန်ရေးတယ်လို့သတ်မှတ်ထားတာပဲဖြစ်ပါတယ်လို့ဒီတမန်တော်ရှင်ယောဟန်ဩဝါဒစာပေါ့နော်ပြီးတော့ဒီချမ်းစာရှင်ယောဟန်ဩဝါဒစာကိုဖတ်ပြီးသိလာတဲ့အခါမှာတော့ဘာသိလာရလဲဆိုဒီတမန်တော်ရှင်ယောဟန်ကိုရေးတဲ့သူကတော့သိချတာတကူကတော့သူကသခင်ယေရှုခရစ်တော်နဲ့ညဝါဖြစ်ဖြစ်မြင်ဘူးတယ်အဲထိတွေ့တိုင်တွေ့ဘူးတယ်ယင်းဤကျွမ်းဝင်တဲ့သူဖြစ်တယ်ဆိုတာတော့သိချတယ်ပေါ့နော်ဘာဖြစ်လဲဆိုရင်တမန်တော်sorry ရှင်ယောဟန်ဩဝါဒစာအခန်းကြီး1အငယ်1မှာရေးထားတယ်နော်ရှေးဥစွာကပင်ဖြစ်၍ငါတို့သည်ကိုယ်တိုင်ကြားလျက်ကိုမျက်စိနှင့်မြင်လျက်စစ်စစ်ကြည့်ရှု၍လက်နှင့်စမ်းသပ်ခဲ့ပြီးသောအရာဒီဟုသောအသက်ရှင်သောနှုတ်ကပတ်တော်နှင့်ဆိုင်သောအရာကိုသင်တို့အားကြားသကြ၏ပြီးတဲ့အခါမှာနော်ခန်းကြီး1အငယ်9မှာလည်းထိုနှုတ်ကပတ်တော်ထံ၌ငါတို့သည်ကြားရ၍သင်တို့အားပြသသောတရားစကားဟူမူကားဘုရားသခင်သည်အလင်းဖြစ်တော်မူ၏ဘုရားသခင်၌မောင်မအလင်းမရှိလို့ရေးထားတာတွေ့ရတယ်เนาะဒါကြောင့်ဒီဟာကိုဖတ်တဲ့အခါမှာရှင်းရှင်းလင်းလင်းနားလည်မိတာတော့ဗာလဲဆိုရင်နှုတ်ကပတ်တော်လို့ခေါ်တဲ့သခင်ယေရှုခရစ်တော်နဲ့တိုက်ရိုက်တွေ့ဆုံမှုတဲ့သူပြီးတော့မှယင်းဤကျွမ်းဝင်တဲ့သူဖြစ်တယ်ဆိုတာတော့ဒီခုနကတော့ကျမ်းချက်လေးဖတ်ခြင်းအပြင်ပေါ့နော်ဒီရေးတဲ့သူကဒီလိုရင်းနှီးကျွမ်းဝင်တဲ့သူဖြစ်တယ်ဆိုတာကိုတော့လေ့လာတွေ့ရှိရပါတယ်ပြီးတော့နောက်တစ်ခုကပါလဲဆိုဒီထဲမှာရှင်တမန်တော်ကြီး sorry တမန်တော်ရှင်ယောဟန်ပေါ့နော်ရှင်ယောဟန်ဗာရေးထားလဲဆိုသူကရင်းနှီးကျွမ်းဝင်ခဲ့တယ်ဒီကျွန်တော်တို့ကဲသူကအခုနောက်မျိုးဆက်ပေါ့နော်မျိုးဆက်သခင်ယေရှုခရစ်တော်ကိုသိတယ်ဒါပေမဲ့မယင်းနီးဘူးမကျွမ်းဝင်ဘူးမမြင်ဘူးတဲ့နောက်မျိုးဆက်ကိုသခင်ယေရှုခရစ်တော်မှာခဲ့တဲ့အကြောင်းအရာတွေကိုရေးခဲ့တယ်ဆိုတာကိုလည်းအဲဖတ်ရှုခြင်းအပြင်အဲသိရှိရတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုဒီစာဆောင်ထဲမှာဖတ်ရင်နော်ဖတ်အခန်းကြီး1အငယ်9မှာနော်အခန်းကြီး1အငယ်9မှာဗာရေးထားလဲဆိုစစ်သူတို့တင်တို့အားငါရေးထားသောပြည့်ညက်သည်ပြည့်ညက်သည်မဟုတ်ရွှေဥစွာကပင်တင်တို့၌ရှိသောပြည့်ညက်ဟောင်းဖြစ်၏ပြည့်ညက်ဟောင်းကရွှေဥစွာကပင်တင်တို့ကြားရသောဒေသနာတော်ဖြစ်သူဒီရှင်ယောဟန်ဩဝါဒစာကိုရေးတဲ့အခါမှာသူကပြည့်ညက်သည်ကိုပေးတာမဟုတ်တချို့ကျမ်းတွေမှာပါတယ်လေပြည့်ညက်သည်ကိုငါပေးမယ်ဒီဟာကတော့ပြည့်ညက်သည်မဟုတ်ဘူးသိပြီးသားအရာမင်းတို့ကြားပြီးသားအရာသိပြီးသားအရာကိုပဲပြန်ပြောတာတနည်းအားဖြင့်ဘလို့ပုံစံလဲဆိုတော့ဟိုမိဘကသားသမီးကိုဆုံးမတဲ့ကမ္ဘာဆက်ခဏခဏပြောပြီးသားစကားပဲဒါပေမဲ့အဲ့ဒါကိုပြန်ပြန်ပြီးတော့သတိပေးတာပေါ့နော်ကျွန်မဆိုကျွန်မသမီးလေးကိုဆုံးမတဲ့ကမ္ဘာအဲဒီပြောရပြောတဲ့အကြောင်းအရာတစ်ခုအများနဲ့ပြန်ပြန်ဖတ်ဖတ်ပြီးတော့ပြောတဲ့ခါမှာသူကပြောတယ်မမရဲ့ဒါခဏခဏကြားပြီးနေကြားပြီးလဲမမေ့အောင်ထပ်ပြီးတော့ပြောရအောင်ပါပဲဆိုတဲ့သဘောမျိုးပဲတမန်တော်ကြီးရှင်ယောဟန်ကလည်းဒီဟာယုံကြည်သူခရစ်ယာန်တွေကသိပြီးသားအရာကိုပဲမမေ့ဘူးပြန်ပြီးတော့သတိပေးထားတာဖြစ်တယ်လို့ပြီးတော့နံပါတ်1ခန်းကြီး1အငယ်27မှာเนาะခန်းကြီး1အငယ်27မှာလည်းပါပါလဲဆို
ตมาเตียะโหตินโนไม่ติดต่อจังงาเยยล้วยไปไล่ดิบ่ฮู้ตินโนดิตมาเตียะโหละกามุตาชีตะเนี่ยโดดิตมาเตียะเนี่ยไม่เสร็จสั่นดิโหละกาติดต่อจังงาเยยล้วยไปไล่ดิน้อก็บัดต่อดิตมาเตียะดิโหไม่ติดโหลเปล่าหมดติเด้ติเด้สู่เราติเด้だแม้เพียงมีตะดิยะโหดิเยยไปไล่เด้สู่เยมาเปล่าหาเราตุ่ยอ่ะเนาะนะเน่ 24 มาเลยเนาะบาปาเลยสู่โทจังตินโนดิเชื้ออู้สวากะดิจ้ายะโดเดตนาโก ตีนุ่นไนดีสิจ้ะเหรอดิโทเดตนาดิตีนุ่นไนกินตีนุ่นดิตาတော့ไนละกันขมี้တော့ไนละกันปียะจ้ะเลยเนาะไอ้หลูမျိုးยีได้นะดีด่าတော့ดีสาสังโหเผ่ซีท่าได้ปုံစံโหโหပြောပြတာဗောเนาะဒီနောက်တစ်ခုကတော့ဗာလဲဆိုဒီစာဆောင်ထဲမှာခေါ်ပြရတယ်သခင်ယေရှုခရစ်တော် ਨੇ ပတ်သက်ပြီးတော့ပြောရမှာဆိုတော့ဗျာအဲခန်းကြီး 4เนี่ยติดกันตรงมาคันจีเลเนี่ยติดกันตรงมาเนาะฉิตูโหคัดเต็งเนาะเซ้งวิญญาณโหไม่ยอมจ้ะเนี่ยเซ้งวิญญาณโหที่พระทခင်เนี่ยสัตสั่นดีไม่สัตสั่นดีโหส่งซ้ําจ้ะหรอเจ้าหมู่ก็เมษาโปรเฟตอะญาโหที่อีโลตกะโหตั้วจ้ะพี่พระทခင်วิญญาณโหอเปดุตีไหนตะนี้หมู่ก็ลุสาติอาภิญจั่วลาโหหมู่โหเยชูคริสต์โหวนคันโหวิญญาณมีดีก็พระทခင်เนี่ยสัตสั่น ลูซาติอาเพียงจั่วลาတော့မှာရေရှုခရစ်ကိုဝန်ခံတော်ဝိညာဉ်မိဒီကဖျားသခင်နဲ့မဆက်ဆိုင်ထို့သို့သောဝိညာဉ်ကသင်တို့ဒီကြားခဲ့ပြီးဒီတာဤလောကသို့လာမည်ဖြစ်၍ယခုပင်လာလျက်ရှိသောအန်တီခရစ်ဤဝိညာဉ်ဖြစ်၏เนาะဒီဒီထဲမှာပထမပိုင်းကတော့ဒီတတိပေးတယ်အရင်အချင်းချင်းချစ်ဖို့ပေါ့เนาะဒီတမန်တော်အခန်းကြီး 2အငယ်ကိုယ်ထဲမှာဆိုလဲเนาะသူအချင်းချင်းချစ်ရမယ်အလင်းလိုက်သွားလာရမယ်ဆိုပြီးတော့မှာတတိပေးထားတယ် အချင်းချင်းချစ်ရမယ်ဆိုပြီးမှပြန်ပြီးတော့တတိပေးထားတယ်နောက်ဒါပထမပိုင်းပေါ့နောက်တစ်ချက်ကြတော့ဗာလဲဆိုရင်တတိထားရမယ်တဲ့ဘာကိုတတိထားရမယ်ဆိုတော့ခတ်သိန်းသောစိတ်ဝိညာဉ်ကိုမယုံနဲ့တဲ့เนาะဘုရားသခင်နဲ့ဆက်ဆိုင်နေမဆက်ဆိုင်နေဆိုတာကိုစင်ချင်ရမယ်ပေါ့เนาะဘယ်ရာကဘုရားရဲ့နှုတ်ကပတ်တော်လဲဘယ်ရာကမဟုတ်ဘူးလဲဆိုတာကိုခွဲခြားတတ်ရမယ်ဆိုပြီးတော့မှာသူကဟာတွင်တ
ten by good patching happy. The king ye shoe crit or lose a dean at dollar as well. Won't can jam a ye tea as well, or me, I know. Fabulous rope. The attack that proper a doula, a silla as well. Quaving, I net ten chapter. The king ye shoe crit or lose a dean at dollar as well. Won't come at a palace rope. King ye shoe crit or so, no. The gave a poke chip. Una sama sama yoru, you know, who 100%, two men 100%. The cave to a poke chip, no one looked out chip. Lulo carima, the case she get a loo chip, you don't matter what loo chin at twala day. I the mind tell it in genusly, a raga. I take the key, you can lose a decam, your loo chin at twala is a raga. Tomorrow, ye did accept it, but not our letter, and alone in Saint Yamaha. Who kick a Toriano, Blue Girl, the Maya, Yim Diva, who you know at the mime, not him as she a crit or, you know, crit or a down with your ass, you might be ordered that. Moho, the minor ye did about the mime at the case you crit or the gave it, Lubo Bunin, a dashing gave as well. Oh, Jonesy Yam, let him, you know, Babu Lesuo. And now my father, that Babu Lesuo. ตะคินเยชูอ่ะตะคินเยชูอะกูนอกไปอ่ะบลูမျိုးจုံจีลาเลยสุเนาะเอองางะเทมาชื่อเยคริสต์ก็ပြောတာအခုဝိညာဉ်တော်ကပေါ်ပြလာဆိုပြီးมาပြောတာ၄လဲရှိတယ်တကယ်ဝိညာဉ်တော်ကပေါ်ပြကံပေါ်ပြနိုင်ပါတယ်ဒါပေမဲ့လဲတမိုင်းထောက်ထားလဲအရင်းဆန်လို့မရဘူးဆိုတာခုနကတော့ဒါတမန်တော်ရှင်ဘောလို့အရှင်ရောဟန်ကဒီကျမ်းစာထဲမှာဒါပေါ်ပြထားတာဖြစ်တယ်เนาะ သမားတရားရသခင်ယေရှုခရစ်တော်ကလူစားတိကံနဲ့ဖျားသခင်ဖြစ်တယ်ပြီးတော့သူ့စိတ်ထဲမှာအဟိုစိတ်ထဲမှာပဲရှင်သန်နေရမဟုတ်ဘူးเนาะတကယ်တော့ဗန္နာယီပုံညမဟုတ်ဘူးเนาะတကယ်ကိုသမိုင်းမှာတကယ်ကိုအသက်ရှင်နေတဲ့သူဖြစ်တယ်ဆိုတာကိုဘုံခံရမှာဖြစ်တယ်အခန်းကြီး9အငယ်တက်မှာเนาะအခန်းကြီး9အငယ်တက်ကိုဖတ်မယ်ဆိုယေရှုသည်ခရစ်တော်ဖြစ်တော်မူသည်ကိုယုံကြည်တော်သူမူသည်ကဘုရားသခင် ဖြစ်ပွားစေတော်မူသောသူဖြစ်အဘကိုချစ်တော်သူဒီဘာကိုလည်းချစ်တတ်သည်နော်
ယေရှုဒီခရစ်တော်ဖြစ်တော်မူကိုယုံကြည်တော်သူတွေကဘုရားသခင်ဖြစ်ပွားစေတော်မူတော့သူဖြစ်တယ်တဲ့နော်ယေရှုခရစ်ယေရှုဒီနေရာမှာနော်ယေရှုနဲ့ခရစ်တော်ကိုခွဲရေးထားတာတွေ့ရသခင်ယေရှုနဲ့ခရစ်တော်ကိုခွဲခြားပြီးပေါ်ပြထားတယ်ဒါဆိုရင်အဲတချို့တွေကခရစ်တော်ဆိုတာသခင်ယေရှုရဲ့နောက်ဆက်တွဲနာမတစ်ခုလိုပဲယူဆတဲ့တည်းလည်းရှိတကယ်တော့မဟုတ်ပါဘူးယေရှုဆိုတာခရစ်တော်ဖြစ်တယ်ဆိုတာကိုဒါဖြစ်ရမယ်ဆိုယုံကြည်တဲ့သူကဘုရားသခင်ဖြစ်ပွားစေတဲ့သူဖြစ်တယ်လို့ရှင်ယောဟန်ကပေါ်ပြထားတယ်เนาะသခင်ယေရှုကိုယုံတယ်ဘယ်လိုယုံတာလဲเนาะဘယ်လိုယုံတာလဲဆိုယုံတော့ယုံတယ်ဘာလို့ယုံလို့ယုံမှမသိရမျိုးလဲဖြစ်တယ်မဟုတ်ဘူးသခင်ယေရှုခရစ်ကအဟိုတမိုင်းထဲမှာရှိတယ်ဟိုဒဏ္ဍာရီပုံမြင်မယ်မဟုတ်ဘူးသခင်ယေရှုခရစ်ကိုဘာယုံရမလဲသခင်ယေရှုကိုဘာယုံရမလဲသခင်ယေရှုခရစ်တော်ဖြစ်တယ်ဆိုတာကိုယုံကြည်ဖို့လိုအပ်တယ်ခရစ်တော်ဖြစ်ယုံရမယ်ပြီးရင်ဒုတိယမွေးခြင်းခံရင်ဘုရားသားသမီးကျမတို့ကဖြစ်ထွက်ရဆိုတော့ခရစ်တော်ဆိုတာခရစ်တော်ကိုယုံရမယ်ဘာလို့ယုံရယေရှုကိုယုံရမယ်ဘာလို့ယုံရမယ်ဆိုယေရှုကခရစ်တော်ဖြစ်တယ်ဆိုတာကိုယုံကြည်ရမှာဖြစ်တယ်နော်ခရစ်တော်ယေရှုခရစ်တော်ဆိုတာအင်္ဂလိပ်လိုဆိုရင်တော့ anointed one မဘိတ်သိက်ခံရသူဟေပြဲလို့ဆိုရင်တော့မေရှိယလို့သုံးတယ်ဒီမေရှိယ Christ ခရစ်တော်လို့ပြောတဲ့အခါမှာတမန်တော်ကျမ်းထဲမှာပေါ်ပြထားလဲဆိုတော့ဘုရားသခင်ကဘိတ်သိက်ခံရှင်ဘုရင်ကိုယဉ်ညွန်းလာတယ်ဒါကဘာဦးကျမ်းမာတွေကစတွေ့ရတယ်နော်အဲကျွန်တော်ဒီ example ကိုတစ်ခုဖတ်ပြခြင်းနဲ့ဒံယေလအခန်းကြီး9အငယ်73 74ကိုလည်းဖတ်ပြခြင်းနဲ့နော်ထိုညအခါငါသည်အာယုံပြည့်၍လူသားနှင့်တူသောသူတို့သည်မိုးတိမ်ကိုစီးလျက်အသက်ကြီးသောသူ၏အထံတော်သို့ရောက်လာ၏ထိုသူကိုအထံတော်ဘားသို့တွင်းကြ၏အရရတို့၌နေ၍အသီးသီးအခြားခြားသောဘာသာစကားကိုပြောသောလူမျိုးတကာတို့ကိုအုပ်ဆိုးစေခြင်းကထိုသူသည်နိုင်ငံနှင့်တကွအာနာဇတ်တကိုရ၏အာနာဇတ်တော်သည်ကမ္ဘာဆက်ဆက်သည်နိုင်ငံသည်ပြစီချင်းတို့မရောက်နိုင်ရတာဒါဘသူရဲ့ယူပါရုံလဲဆိုဒံယေလရဲ့ယူပါရုံဖြစ်တယ်အဲ့ဓမ္မဟောင်းကျမ်းမာတွေကလူသားနဲ့တူတော်သူတူလို့ပြောတာနော်အနည်းချုပ်ပြောရရင်ဣသရေလလူမျိုးတွေကဘုရားသခင်ခန့်အပ်တဲ့အဲ့ဒီလူသားရှင်လူကိုညှော်လင့်ကြတယ်မေရှိယကိုညှော်တယ်ပေါ့နော်ဒါပေမဲ့တကယ်တမ်းသခင်ယေရှုခရစ်သခင်ယေရှုမွေးဖွားလာတဲ့အခါမှာသူတို့မေရှိယဆိုတာကိုသူတို့လက်မခံနိုင်ဒါကြောင့်မို့ရှင်ယောဟန်ပြောတာသခင်ယေရှုဟာခရစ်တော်ဖြစ်တယ်ဆိုတာမေရှိယဖြစ်တယ်ဆိုတာကိုလက်ခံရမယ်ဆိုတော့မှဒီရှင်ယောဟန်ဟောတာစာထဲမှာသူကပြန်ပြီးတော့တတိပေးပြောထားတာဖြစ်ပါတယ်လို့ပြီးတော့သခင်ယေရှုမေရှိယဖြစ်တယ်ဘုရားသခင်ခန့်ထားတဲ့လူသားရှင်ဘုရင်ဖြစ်တယ်အဲ့ဒါကိုယုံကြည်ရမယ်ယုံကြည်ရင်ဘာဖြစ်လဲကျွန်တော်တို့ဘုရားသားသမီးဖြစ်ခွင့်ရမယ်ဘုရားသားသမီးဖြစ်တယ်ဆိုတော့မသေးခန့်เนาะသခင်ယေရှုပြီးတော့သခင်ယေရှုဒါအာသခင်ယေရှုကသခင်ယေရှုခရစ်တော်ကပြီးတော့အုပ်ဆိုးခြင်းအာဏာဆက်ရှိတဲ့သူလည်းဖြစ်တယ်မသေးခန့်ကြီး28ငယ်18မှာပါပြောတာလဲဆိုယေရှုဟာတဲ့အနီးပါသို့ချင်းတော်မူပြီးတောင်းငင်ပေါ်၌လကညီကြီးပေါ်၌လကစီရင်ပိုင်တော့အခွင့်တကူရှိသည်များလို့ကိုငါခံရပြီတဲ့เนาะရှင်ပြန်ထမြောက်ပြီးတဲ့အချိန်အစပြီးသခင်ယေရှုကစီရင်ပိုင်တော့အခွင့်တကူရှိသမျှတို့ကိုသူကရရှိတာဖြစ်တယ်။ဆိုတော့ကောင်းမွန်ပုံမှာပဲရတာမဟုတ်ပါဘူး။ကျမတို့ဒီညီကြီးပုံမှာလည်းသခင်ယေရှုကအုပ်ဆိုးစီရင်ပိုင်ခွင့်ကိုရရှိထားတဲ့အဖခင်ဖြစ်ပါတယ်။ဒါကြောင့်မို့အဲတခါတလေကြရင်ကျမတို့တော့ဘလို့မြင်လဲဆိုကမ္ဘာညီကြီးကတော့စာရန်အုပ်ဆိုးတယ်လို့ပဲအဲတချို့ယုံကြည်နေတဲ့သူတွေလည်းရှိသေးတယ်ပေါ့နော်။ဒါမှမဟုတ်ပါဘူး။ကမ္ဘာညီကြီးကိုလည်းဘသူကအုပ်ဆိုးတာလဲဆိုသခင်ယေရှုခရစ်တော်ကလည်းတရားဝင်အုပ်ဆုပ်ထားတာဖြစ်ပါတယ်။ဆိုတာကိုဒီဒီခုနကကျန်းစာเนาะမသဲ28ငွေ78အပြင်တွေ့ရတာဖြစ်ပါတယ်ပြီးတော့အခုဒီတိရောထဲမှာပါတဲ့သခင်ယေရှုအကြောင်းနဲ့ပတ်သက်ပြီးတော့ခုနကမြင်တာပါเนาะသခင်ယေရှုအကြောင်းနဲ့ပတ်သက်ပြီးနေတာသခင်ယေရှုကဘယ်လိုသခင်လဲဆိုရင်တော့လူစာတိကိုခံတဲ့ထာဝရဘုရားသခင်ဖြစ်ပါတယ်သခင်ယေရှုကကျန်းစာမှာတတိပေးထားတဲ့ကမ္ဘာမြေကိုအုပ်ဆိုးတဲ့ရှင်ဘုရင်မေရှိယခရစ်တော်ပဲဖြစ်ပါတယ်အဲပြီးတော့ယုံကြည်တဲ့သူယုံမယုံကြည်တဲ့သူမယုံနဲ့လို့ပြောလို့မရဘူးဒါကယုံကြည်ရမယ်အမှန်တရားတမန်တရားဖြစ်တယ်ဆိုတာကိုဒီရှင်ယောဟန်အဲယောဟန်ဩဝါဒစာကိုဖတ်ခြင်းအပြင်အဲအာသိရပါတယ်ဗောနော်ဒါကြောင့်အနှစ်ချုပ်ရသခင်ယေရှုနဲ့ပတ်သက်ပြီးတော့တမန်တော်ကြီးရှင်ယောဟန်ကဟာပြောထားလဲဆိုတော့เนาะဒီအရင်ဆုံးတော့ဗာလဲအလင်းမှာသွားလာပါချစ်ပါအချင်းချင်းချစ်ပါ
ဘာဖြစ်လို့ဆိုတော့ဒီထဲမှာသခင်ယေရှုကဗာလဲအလင်းဖြစ်တဲ့ချစ်ချင်းမြတ်တာဖြစ်တဲ့ပြီးတော့သခင်ယေရှုနဲ့မိတ္တဟာယဖွဲ့ပါလို့ပြောတယ်ပြီးတော့နောက်တစ်ခုကတော့အကုဏတော်ကပြောတယ်မလွဲမားတဲ့အဲမိတ်ဆာအန်တီခရစ်ဆိုတဲ့လွဲမားတဲ့အဲယူဝါဒတွေလာမယ်အဲ့ဒါကြောင့်မို့တေတေချာချာစင်ချင်ပါဘလို့ကတော့အန်တီခရစ်ဖြစ်တယ်သခင်ယေရှုကိုခရစ်တော်ဖြစ်ယုံကြည်လက်ခံတဲ့သူကတော့ဘုရားသားသမီးဖြစ်တယ်ဆိုတော့အကြောင်းအရာတွေကိုเนาะသူကဒီလိုလက်ဆင့်ကမ်းပြီးတော့ပြန်လည်ပြီးတော့ဝင်ငှထားတဲ့အကြောင်းအရာပဲဖြစ်တယ်ဆိုတာကိုဒီရှင်ယောဟန်ဩဝါဒစာအဲဘိုးဖတ်တဲ့အခါမှာပထမဆုံးဖတ်တဲ့အခါမှာအဲ့လိုမျိုးပြန်လည်ပြီးသုံးသပ်မိပါတယ်လို့ဒါကြောင့်မို့အခင်ယေရှုခရစ်တော်ဖြစ်တယ်ဆိုတာကိုယုံကြည်ရမယ်ဘုရားသခင်ဖြတ်အပ်ထားတဲ့ပယဝင်ရှင်ဘုရင်ဖြစ်တယ်ဆိုတာကိုလည်းဝန်ခံရမယ်ပြီးတော့မှသခင်ယေရှုခရစ်ကိုယုံကြည်တဲ့သူတိုင်းကဘုရားသားသမီးဖြစ်ခွင့်ရမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့ပြောချင်တာတော့အဲရှင်ယောဟန်ဩဝါဒစာရှင်ယောဟန်ဩဝါဒစာနဲ့ပတ်သက်ပြီးတော့ဒီလောက်ပဲဖြစ်ပါတယ်။ရောက်စီအောင်ကြားမှုတောင်းကြည့်ပေးပါစေ။အာမင်အာမင်ဒီရှင်ယောဟန်ဩဝါဒစာပထမဆောင်နဲ့ပတ်သက်ပြီးတော့ပါဝင်ဆွေးနွေးပေးသွားတဲ့ဆရာမကိုအထူးပဲကျေးဇူးတင်ပါတယ်။ကျမတို့ပေါ့နော်အပစင်တနင်္ဂနွေနေ့မြန်မာစံတော်ချိန်ည၈နာရီအချိန်တိုင်းမှာတိုက်ရိုက်ထုတ်လွှင့်လက်ရှိတဲ့အလင်းရောင်စကားဝိုင်းအစီအစဉ်မှာတကယ်ပဲဖျားကိုချစ်တဲ့နှလုံးသားနဲ့ပေါ့နော်အချိန်ပေးပြီးပါဝင်ဆွေးနွေးပေးကြတဲ့ Reverend Maybell Lin ဆရာမဆိုင်းမိုင်ဆရာမသွေမျိုးလှတို့ပေါ့နော်အင်ရှင်မကောင်းနေဖြစ်တယ်နော်တစ်ဖက်မှာအင်ရှင်မကောင်းနေဖြစ်တယ်တစ်ဖက်မှာအသင်းတော်တွေအဖွဲ့အစည်းတွေရဲ့အင်မတန်မှအားကိုးရတဲ့ဆရာမကြီးတွေဖြစ်တယ်ပေါ့နော်ဆိုတော့အချိန်ပေးပြီးပါဝင်ပေးကြတဲ့ဆရာမတို့အားလုံးကိုကျွန်မတို့ဒီအလင်းရောင်စကားဝိုင်းအဖွဲ့သားများမှအထူးအထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ဆရာမတို့ရဲ့မိသားစုနဲ့ဆရာမတို့ရဲ့အမှုတော်လုပ်ငန်းအပေါ်မှာဖျားသခင်ကောင်းချီးပေးပြီးတော့တာ၍အသုံးပြုပါစေလို့ဆုတောင်းပေးပါရယ်ဒီကနေ့ညကျွန်မတို့အလေးရောင်စကားဝိုင်းအစီအစဉ်မှာဆွေးနွေးသွားတဲ့ခေါင်းစဉ်ကတော့ဓမ္မသစ်ကျမ်းမှာဖွင့်ပြတဲ့သခင်ခရစ်တော်ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့ရှင်ပေတရုဩဝါဒစာပထမဆောင်ရှင်ပေတရုဩဝါဒစာဒုတိယဆောင်နဲ့ရှင်ယောဟန်ဩဝါဒစာပထမဆောင်ဒီသုံးကျမ်းကိုဆွေးနွေးသွားကြတာဖြစ်ပါတယ်နှုတ်ကပတ်တော်ခံယူနေကြတဲ့ဓမ္မမိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်။လာမယ့်အပတ်တနင်္ဂနွေနေ့မြန်မာစံတော်ချိန်ည၈နာရီမှာတိုက်ရိုက်ထုတ်လွှင့်လက်ရှိတဲ့အလင်းရောင်စကားဝိုင်းအစီအစဉ်မှာပြန်ဆုံကြရအောင်။အားလုံးကိုကျေးဇူးတင်